Busan 64 gig storage, a lens on model, and H battery. Power Huawei Y60. Jawbar 6.3 OLED nyanabin. Amai sam nyanabin lab wisne. Power Huawei Y8. Another feature Power Huawei Y60 Y8 Pro. Where you yashi nai mavi. Minglawa shen mena kendre sa season ga nebi yo chuso lai par de. Dikani tau 17 news tren sa ma pa shi de. Tadin ni de ga ma sai win sa mo kaung ne. Tadin ni go ywe che tin sat pe ma ba. ပထမဆုံးအနေနဲ့ကတော့တက်စခန်းပြင်ပမှာတမဲယုံ630ကျော်ထရှိသွားမယ်လို့ရွေးကောက်ပွဲကော်မရှင်ကထုတ်ပြန်ခဲ့တဲ့သတင်းကိုတင်ဆက်ပေးမှာပါ။ပွင့်လင်းမြင့်တာမှုရှိစေဖို့နဲ့ရွေးကောက်ပွဲစောင့်ကြည့်လေလာသူများလွတ်လပ်စွာသွားလာစေနိုင်ဖို့တမဲယုံ632ကိုတက်ပြင်ပမှာထရှိမယ်ဆိုပြီးတော့ပြည်အောင်စုရွေးကောက်ပွဲကော်မရှင်ကဂျွန်လ တမရတော်တွေနဲ့သူတို့ရဲ့မိသားစုဝင်များအယက်စတာမဲဆန္ဒရှင်တွေနေတူဆန္ဒမဲပေးနိုင်ဖို့တရင်တပ်ဖွဲ့တွေရဲ့ပြင်ပတွေမှာမဲယုံသတ်မှတ်ပေးရဲ့အချက်တွေပါဝင်တဲ့ပြည်အောင်စုရွေးကောက်ပွဲကော်မရှင်နေဥပဒေပြင်ဆင်ချက်တွေကိုပြီးခဲ့တဲ့နှစ်လွတ်တော်အစည်းအဝေးမှာတမရတော်သားကိုယ်စားလှယ်တွေကပြင်ပထန်ထန်ကန့်ကွက်ခဲ့ကြတာပါ။ တမရတော်လွတ်တော်ကိုယ်စားလှယ်တွေကလုံခြုံရေးအကြောင်းပြကန့်ကွက်ခဲ့ပေမဲ့တမဲယုံနေတက်စခန်းအပြင်ဘက်မှာထရှိရဲ့အပါဝင်ရွေးကောက်ပွဲကော်မရှင်နေဥပဒေပြင်ဆင်ချက်တွေကိုမေလ25ရက်နေ့မှာပြည်အောင်စုလွတ်တော်အစည်းအဝေးမှာလွတ်တော်ကအတည်ပြုခဲ့ပါတယ်။ ဒီလိုနေဥပဒေများအတည်ပြုနိုင်ခဲ့ပေမဲ့တပ်ပြင်ပမထုတ်ပေးနိုင်တဲ့တမဲယုံများရှိသေးတယ်ဆိုပြီးလဲတမရော်ကပြောကြားခဲ့ပါတယ်။သီတန့်ရှိနေတဲ့တက်စကန်းနေမှာရှိတဲ့တမဲယုံတွေကိုအပြင်မထုတ်နိုင်ကြောင်းနေပြည်တော်မှာဂျွန်လ25ရက်ကပြုလုပ်တဲ့တမရော်သတင်းမှပြန်ကြားရေးသတင်းစာရှင်းလင်းပွဲမှာတမရော်ရဲ့ပြောရေးဆိုခွင့်ရှိသူပုံမှုချုပ်ဆောင်မင်းထွန်းကသတင်းမီဒီယာတွေကိုဖြေကြားခဲ့ပါတ
ကဆန္ဒမဲတွေကိုပယ်မဲအဖြစ်သတ်မှတ်မဲဆိုပြီးသတင်းတွေထွက်ပေါ်ခဲ့ပေမဲ့အဲ့ဒီသတင်းတွေဟာသတင်းအမှားတွေသာဖြစ်တယ်ဆိုပြီးရွေးကောက်ပွဲကော်မရှင်ကပြန်လည်ရှင်းလင်းခဲ့ရပါသေးတယ်။ဒီနောက်တပ်ပြင်းပေါ်မှာထားရှိမဲ့တမဲရုံအရေးအတွက်ကိုထုတ်ပြန်ကြေညာခဲ့တာပါ2020အထွေထွေရွေးကောက်ပွဲမှာဆန္ဒမဲပေးနိုင်တဲ့မဲဆန္ဒရှင်38တန်းကျော်ရှိတာဖြစ်ပြီးတက်မီသားစုတွေရဲ့မဲစည်ရင်များမပါဝင်သေးကြောင်းတက်မတော်သားများနဲ့တက်မီသားစုဝင်များမဲဆန္ဒပေးဖို့မဲယုံပေါင်း600ကျော်ရထားတယ်လို့သိရပြီးတက်နယ်အရက်သားမဲဆန္ဒရှင်များအတူတကွမဲပေးရမယ်မဲယုံကတော့339ယုံရှိကြောင်းပြည်တော်စုရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်ဦးမြင့်နိုင်ကဇန်နဝါရီလ9ရက်သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်ရှိပေးနဲ့လေးပေးကြောင့်ဒေတာရှစ်ခုမှာလူသသောင်းကျော်ပြောင်းရွှေ့နေထိုင်နေရတဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။နေပြည်တော်အပောင်ဝင်တိုင်းဒေတာကြီးနဲ့ပြည်내ရှစ်ခုမှာမိုးကြီးနေတယ်လို့သိရပြီးရှိပေးရောလေပြင်းပေးပါကြုံတွေ့နေရပြီးလူဦးရေသသောင်းကျော်ပေးလို့ရကိုပြောင်းရွှေ့နေရတယ်လို့သိရပါတယ်။ဩဂတ်လ2ရက်နေ့နဲ့3ရက်နေ့ကမြန်မာနိုင်ငံအထက်ပိုင်းဒေတာတွေကလွဲပြီးအလဲပိုင်းနဲ့အောက်ပိုင်းဒေတာတွေမှာနေရာကွက်မိုးကြီးတာတွေလေပြင်းတိုက်ခတ်တာတွေဖြစ်ပေါ်ခဲ့ပါတယ်။လက်တလောသဘာဝဘေးကြောင့်လူဦးရေသသောင်းကျော်ဟာယာယီကယ်ဆယ်ရေးစခန်းတွေနဲ့ဆွေမျိုးတွေရဲ့အိမ်မှာသွားရောက်နေထိုင်နေရကြောင်းသက်ဆိုင်ရာတိုင်းဒေတာကြီးပြည်내များမှဘေးအန္တရာယ်စီမံခန့်ခွဲမှုဦးစီးဌာနမှဦးစီးမှုတွေကပြောကြားထားပါတယ်။နေပြည်တော်မှာဆိုရင်တော့ဩဂတ်လ2ရက်နေ့နဲ့3ရက်ကနေရွက်မိုးကြီးလို့လက်ဝင်းနဲ့တက်ကုန်းမြို့မှာကျေးရွာချင်းဆက်တံတား3စင်းတောင်ကျရင်နဲ့အတူမျောပါပျက်စီးခဲ့တယ်ဆိုပြီးသိရပါတယ်။ဒီတူပဲမန္တလေးတိုင်းဒေသကြီးညာဦးမြို့မှာအေယာဝတီမြေကြီးဟာစိုးရင်ရင်မဲ့အထက်ကိုမြင့်တက်နေပြီးလူဦးရေ900ဘေးလွတ်ရာကိုပြောင်းရွှေ့ထားရကြောင်းသိရပါတယ်။မကွေးတိုင်းဒေသကြီးမှာဆိုရင်လေမြကန်းဘေးမြို့နယ်တွေမှာအေယာဝတီမြေရေမြင့်တက်မှုဖြစ်ပေါ်နေလို့လူ3500ခန့်ဘေးလွတ်ရာကိုရွှေ့ပြောင်းနေကြရတယ်လို့သိရပါတယ်။ပဲခူးတိုင်းဒေသကြီးမှာဆိုရင်လေအေယာဝတီမြေရေသားမကစစ်တောင်းမြေရေပါမြင့်တက်နေတယ်လို့သိရပြီးပြည်မြို့အပအဝင်မြို့နယ်6ခုမှာရေကြီးနှင်းမြုပ်မှုတွေရင်ဆိုင်နေကြကြောင်းသိရပါတယ်။အေယာဝတီတိုင်းဒေသကြီးမှာစိတ်သာဟင်းသရဇလုံမြို့တို့မှာအေယာဝတီမြေရေစိုးရင်ရင်မဲ့အထက်ကိုရောက်ရှိနေတယ်လို့သိရပါတယ်။အေယာဝတီမြေရဲ့မြစ်လက်တက်တစ်ခုဖြစ်တဲ့ငဝုံမြေရေဟာလည်းငတိုင်းချောင်းမြို့မှာစွန့်ရင်ရမဲ့အထက်ကိုရောက်ရှိနေတာပါလက်တလောကာလမှာတော့မြစ်ကမ်းပြိုမှုဘေးရင်ဆိုင်နေရတယ်လို့သိရပြီးလူရေတထောင်ခန့်ဘေးလွရာကိုပြောင်းရွှေ့နေရာချထားပေးနေရကြောင်းသိရပါတယ်မိုးပြင်းနယ်မှာလည်းမိုးကြီးနေတယ်လို့သိရပြီးတထုံမြို့မြသပိတ်တောင်မှာတောင်မြေပြိုကျမှုအချို့ဖြစ်ခဲ့တယ်ဆိုပြီးသိရပါတယ်ဒါပေမဲ့ထိခိုက်ပျက်စီးမှုတော့ကြီးကြီးမားမားမရှိခဲ့ဘူးလို့လည်းသိရပါတယ်
ကရင်ပြည်နယ်မှာတော့ဩဂတ်လ3ရက်နေ့ကမိုးကြီးကြရမှာကြာရင်စိတ်ကြီးမြို့မှာ6ရက်ရှမ်းပြီးရစ်ကြီးနှမြုံမှုဘေးရုတ်တရက်ဖြစ်ပေါ်ခဲ့တယ်လို့သိရပြီးလူဦးရေ100ကျော်ကိုဘေးလွတ်ရာရာကြီးရွှေ့ပြောင်းပေးနေရတယ်လို့သိရပါတယ်။ဒီအတူတနင်္လာရနေ့တိုင်းဒေသကြီးမှာမိုးကောက်နေတယ်လို့ဩဂတ်လ2ရက်နေ့နဲ့3ရက်နေ့မှာလေပြင်းတိုက်ခတ်ခဲ့တယ်လို့သိရပါတယ်။ဘိမျိုးအပါဝင်ကံယူရန်ဒေသတွေမှာလေပြင်းတိုက်ခတ်ရမှာနေအိမ်100ကျော်ထိခိုက်ပျက်စီးခဲ့တယ်လို့သိရပြီးလူဦးရေ900ဘေးကျုံတွေ့ခဲ့ရတယ်ဆိုပြီးသိရပါတယ်။ဒီကနေ့ဩဂတ်လ4ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်မှာဆိုရင်တော့နေပြည်တော်မန္တလေးမကွေးပဲခူးတနင်္လာရီတိုင်းဒေသကြီးရခိုင်ကရင်နဲ့မုံပြင်းနယ်တို့မှာဒေသအလိုက်နဲ့စကိုင်းတိုင်းဒေသကြီးအောက်ပိုင်းရန်ကုန်နဲ့အေရဝတီတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းချင်းပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်တယ်ဆိုပြီးမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကသတိပေးထားပါတယ်ရှင်။နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ရဲ့ကျန်းမာရေးကောင်းမွန်ကြောင်းအတိုင်ပင်ခံရုံးမှထပ်မံအတည်ပြုပြောကြားခဲ့တဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆတ်စုကြည်ဟာမနေ့ကနေပြည်တော်မှာရှိတဲ့ဂတင်တထောင်ဆေးရုံမှာဆစ်စစ်မှုဆောင်ရွက်ခဲ့တယ်လို့သိရပြီးကျန်းမာရေးကောင်းမွန်ကြောင်းအတိုင်ပင်ခံရုံးညွှန်ကြားရေးမှူးချုပ်ဦးစော်ထေကအတည်ပြုပြောကြားခဲ့ပါတယ်။အတိုင်ပင်ခံပုဂ္ဂိုလ်ဟာပုံမှန်ပြုလုပ်နေကြဆစ်စစ်မှုဆောင်ရွက်တာလို့သိရပြီးကျန်းမာရေးအခြေအနေအလုံးကောင်းမွန်နေကြောင်းအထက်ပါညွှန်ကြားရေးမှူးချုပ်ကသတင်းတောက်တွေကိုအတည်ပြုပြောကြားခဲ့ပါတယ်။ပြီးခဲ့တဲ့ဇွန်လ19ရက်နေ့မှာ85နှစ်ပြည့်ခဲ့တဲ့ဒေါက်တာဆန်းစုကြည်ဟာ2020အထွေထွေရွေးကောက်ပွဲကိုထပ်မံဝင်ရောက်ရှင်ပြိုင်မှာဖြစ်ပြီးပြီးခဲ့တဲ့ရွေးကောက်ပွဲမှာအနိုင်ရရှိခဲ့တဲ့မဲဆန္ဒနယ်လည်းဖြစ်တဲ့ရန်ကုန်တိုင်းဒေသကြီးကော်မူးမှရွေးချယ်ခံမယ်လို့သိရပါတယ်။လာမယ့်ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်မှာဖြစ်ပြီးဒေါက်တာဆန်းစုကြည်ဟာလက်ရှိအစိုးရအဖွဲ့တာဝန်တွေကိုသာမကပါတီစည်းရုံးရေး၊နယ်မြေစည်းရုံးရေးလုပ်ငန်းစဉ်တွေကိုလည်းဇွန်လ2ရက်နေ့ကစတင်လှုပ်ဆောင်နေရပါဒီကနေ့ဩဂတ်လ4ရက်နေ့မှာတော့ဒေါက်တာဆန်းစုကြည်ဟာရန်ကုန်တိုင်းတောင်ပိုင်းခရိုင်ရွေးကောက်ပွဲကော်မရှင်အဖွဲ့ကွဲထံကိုကိုစလဲလောင်းအမည်စည်ရင်းကိုကိုရိုင်းလာရောက်တင်သွင်းမယ်ဆိုပြီးအဲ့ဒီအဖွဲ့ရဲ့ကော်မရှင်အဖွဲ့ကွဲတာဝန်ရှိသူတဦးကပြောကြားခဲ့ပါတယ်။ကြားအကန့်အသတ်မရှိရွှေ့ဆိုင်းလာရပြီးဖြစ်တဲ့ Twin Dragon နဲ့တင်စာမော်တို့ရဲ့ဖျော်ဖြေပွဲအကြောင်းကိုနောက်ဆုံးအနေနဲ့တင်ဆက်ပေးမှာဖြစ်ပါတယ်။ဩဂတ်လ5ရက်နေ့မှာကျင်းပဖို့စီစဉ်ထားတဲ့နာမည်ကြီးအမျိုးသမီးအဆိုရှင်နှစ်ဦးရဲ့ဖျော်ဖြေပွဲကိုအမှုပညာသီးသန့်တင်ဆက်ချင်တာကြောင့်ရက်ရွှေ့ခဲ့တယ်ဆိုပြီးအဲ့ဒီပွဲကိုစီစဉ်ခဲ့တဲ့ကုမ္ပဏီရဲ့ Managing Director ကိုဝင်းမင်းမောင်ကပြောကြားပါတယ်။ကိုဝင်းမင်းမောင်ကဒီပွဲကိုအစောကြီးကတည်းကလာရောက်စောင့်ကြည့်တဲ့သူတွေများပါတယ်။အခုပွဲနာနီးလာချိန်မှာတော့ထွင်းရဘိုးရဲ့ post တစ်ခုကြောင့်ဝေဖန်မှုတွေစောင့်ကြည့်သူတွေများသွားပါတယ်အခုချိန်မှာတော့အမှုပညာသီးသန့်တင်ဆက်ခြင်းတဲ့အတွက်ကြောင့်ရွှေ့လိုက်တာပါထွင်းရဘိုးကိုအပြစ်ပြောတာမဟုတ်ပါဘူးဒီအနေထားရရွှေ့တင်တယ်ထင်လို့ပါဆိုပြီးတော့ပြောကြားခဲ့ပါတယ်ထွင်းရဘိုးနဲ့တင်စာမော်တို့ပါဝင်ထားတဲ့ make up room ဖျော်ဖြေပွဲကိုတော့ August 5ရက်နေ့မှာပြုလုပ်ဖို့ပထမကစီစဉ်ခဲ့ပေမဲ့ပြီးခဲ့တဲ့ရက်ပိုင်းတွေအတွင်းမဲဆန်းရင်ကိစ္စနဲ့ပတ်သက်ပြီးတော့ထွင်းရဘိုးရဲ့Facebook မှာရေးသားခဲ့တဲ့အကြောင်းအရာအချို့ကိုပရိသတ်တွေကဝေဖန်ခဲ့တာပါဒီလိုမျိုးပွဲရွှေ့ဆိုင်းရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ Train Rabo ကတော့ကျွန်မမှာတော့ပြောစရာဘာမှမရှိပါဘူးပွဲရဲ့ရွှေ့တာကလည်းစီစဉ်သူတွေရဲ့ဆန္ဒပါဆိုပြီးလဲပြောကြားခဲ့ပါတယ်ဒီပွဲပြန်လဲကျင်းပမယ့်ရက်ကိုတော့မတတ်မရသေးပဲအားလုံးအေးအေးဆေးဆေးဖြစ်သွားတဲ့အချိန်မှာပဲကျင်းပဖို့စီစဉ်ထားတယ်ဆိုပြီးလဲသိရပါတယ်မနက်ခင်းသတင်းစာစီစဉ်ကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကြောင့်ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်Pulsar 64 gig storage, a Lanza 9000, NH battery, power in Huawei Y60, Taobao 6.3 OLED 面板, Amazon 面板 LED 微屏, power in Huawei Y8, Lanza feature power in Huawei Y6, Y8 Pro, where you yashinai ma bi.